အရာဝီတိုင်းဒေသကြီးအတွင်းအကျဉ်းထောင်အသီးသီးမှရှိတဲ့အကျဉ်းသားတွေကိုကိုဗစ်ရှိမရှိစစ်ဆေးဖို့ကိုဗစ်အမြန်စစ်ကရိယာ Rapid Test Kit 2000ကျော်စီစဉ်ထားတယ်လို့တိုင်းပြည်သူ့ကျန်းမာရေးဦးစီးဌာနကလည်းသိရပါဗျ။တိုင်းဒေသကြီးအတွင်းမှရှိတဲ့အကျဉ်းထောင်အသီးသီးကိုအသက်ဝင်ရောက်လာမဲ့သူတွေနဲ့ရက်စစ်လို့ထောင်ကလွတ်မဲ့သူတွေကိုစစ်ဆေးသွားမှာဖြစ်တယ်လို့တိုင်းပြည်သူ့ကျန်းမာရေးဦးစီးဌာနကဒုတိယညွှန်ကြားရေးမှူးဒေါက်တာတီဟအောင်ကပြောပါဗျ။အရာရီတိုင်းဒေသကြီးမှာအကျဉ်းထောင်အတွင်းကူးစက်မှုအဖြစ်မိုးဥပင်အကျဉ်းထောင်မှာဖြစ်ပွားခဲ့ပြီးကူးစက်ခံရသူ104ယောက်အထိရှိလာပြီလို့သိရပါပါတယ်ရှင်။